ဖြင့်ဒီနေ့နမောတဏတရားနာကြရအောင်နော်နမောတတဘဂဝတောအရဟတောဓမ္မသံဗုဒ္ဓတ္တနမောတတဘဂဝတောအရဟတောဓမ္မသံဗုဒ္ဓတ္တနမောတတဘဂဝတောအရဟတောဓမ္မသံဗုဒ္ဓတ္တခုတရားစကံဘယ်နှရက်မြောက်ရှိသွားပြီလဲအေး9ရက်မြောက်ဆိုတော့9ရက်ဒါအတိုင်းဒါနဲ့ဒီလုပ်လေးတွေကိုဒီလုပ်ကိုလုပ်ခွင့်ရကြတာအရန်ဝန်တာဆရာလည်းကောင်းတယ်အရန်လည်းတန်ဖို့ရှိတယ်ပေါ့စဉ်းစားကြည့်ပေါ့ဘုံဘုံတို့တန္တရာတစ်လျှောက်လုံးမှာဒီလုပ်ငန်းနဲ့ဝေးနေသည့်အတွက်ကြောင့်ဒီလုပ်ငန်းခွင်ပေါ်မှာမရောက်ခဲ့သည့်အတွက်ကြောင့်နိဗ္ဗာန်နဲ့ဝေးဘုရားရှင်ဆူဆူပွင့်တော်မူ냐တော်လဲတို့တွေကအခုဒီကြံ့နှုန်းရှိသေးတာပေါ့နော်အဲ့တော့ဒီလုပ်ငန်းခွင်ပေါ်မှာမရောက်သေးသည့်ကာလပတ်လုံးအာလုံးသောယောဂီတော်ကောင်းတို့ကတို့တွေနိဗ္ဗာန်နဲ့ဝေးနေအောင်မယ်လို့မှတ်ရမယ်နော်နိဗ္ဗာန်နဲ့ဝေးနေလို့ဝေးနေသည်များကာလပတ်လုံးတန္တရာကျင့်လဲရအောင်ပါမဟုတ်ဘူးလားမှန်ပါပါတန္တရာကျင့်လဲနေသည်များကာလပတ်လုံးအိုခြင်းဒုက္ခနာခြင်းဒုက္ခသိခြင်းဒုက္ခအိုလိုက်နေလိုက်သိလိုက်အိုလိုက်နေလိုက်သိလိုက်ဒီလိုဖြစ်မှာလားမဖြစ်မှာလားဖြစ်ပါပါဗျာအဲ့ဒါသဘာဝတရားတွေပဲနော်အဲ့တော့အိုနာတိဒုက္ခဆိုတာတန္တရာခီရှောက်လန်းနေတဲ့ပုဂ္ဂိုလ်တိုင်းမလွဲမသွေခံရမှာလားမခံရမှာလားအဲ့မကြောင့်ခံရမှာဖြစ်ပါတယ်နော်အဲ့တော့ဒီဘဒေခန္ဓာမှာလည်းထုံးနေလောက်အောင်ပဲဘုံဘုံတို့တွေအာလုံးသောတက္ကရကမတွေအိုခြင်းပြဒနာနာခြင်းပြဒနာသိခြင်းပြဒနာမလွဲမသွေရင်ဆိုင်ကြမှာဖြစ်ပါတယ်လူဘလူလောကရောက်လာတဲ့အခါစာရေးပြဒနာဝေရေးပြဒနာနေရေးပြဒနာဒီပြဒနာတွေဖြစ်ရှင်းတဲ့အခါမှာတော့စုစုလုံလုံနဲ့ပေါ့နော်တယောက်နဲ့တယောက်ကုညီလို့ရသေးတယ်တယောက်မရှိရင်တယောက်စီကချင်းငါလို့လည်းရသေးတယ်ဟုတ်တယ်မဟုတ်လားရော့အဲ့လို့ကုညီလို့လည်းရတယ်ကုညီလို့လည်းမရဘူးလားရတယ်ပညာရေးကုညီပေးလို့ရတယ်စီဝါရေးကုညီပေးလို့ရတယ်ကျမ်းမာရေးတယောက်နဲ့တယောက်နဲ့ကုညီပေးလို့ရချင်းငါလို့လည်းရဒါပေမဲ့မိမိခန္ဓာမှာဖြစ်ပေါ်လာတဲ့အိုလာနာလာသေးလာပြီဒီပြဿနာကြီးရင်ဆိုင်ရတော့မယ်ဆိုလို့ရှိရင်တော့အဲ့ကိုဘာလို့ပဲအပြဒနာကိုတယောက်တည်းရင်ဆိုင်ရတော့မှဘယ်သူမှမကယ်နိုင်တော့ကယ်နိုင်မအောင်မလားမကယ်နိုင်တော့ဘူးเนาะမကယ်နိုင်တော့အဲ့အချိန်ပြကြည်လိုက်တော့ခန္ဓာကိုစွန့်အင်နေရလဲကြာစင်းကုန်သွားပြီဘယ်လောက်ကြာစင်းသွားပြီဆိုလို့ရှင်ကိုယ့်ချေကိုယ့်လက်တော့တည်လို့မရနိုင်တော့ကိုယ်သွားခြင်းတဲ့နေရာသွားလို့မရနိုင်တော့ကိုလုံးချင်တာတွေလုံးလုံးမရနိုင်ဘူးဆိုကိုယ့်ရဲ့ဆွမ်းအင်တွေလည်းကုန်နေသလားမကုန်နေဘူးလားကုန်နေပါပဲဗျာအဲ့လိုအချိန်မှာကိုယ့်ရဲ့ဆွမ်းအင်တွေလည်းကုန်သွားတော့ကိုယ်ခန္ဓာကြီးကလည်းကိုယ်တော့မပါဘူးကဲစဉ်းစားစဉ်းစားကြည့်အခုဒီချိန်ကကိုယ်ခန္ဓာကကိုယ်တော့ပါသေးတယ်အခုထားခြင်းနဲ့ဆိုထားလို့ရသေးတယ်ထိုင်မယ်ဆိုရင်ထိုင်လို့ရသေးတယ်ဟုတ်တယ်မို့လားလမ်းလျှောက်ခြင်းနဲ့လမ်းလျှောက်လို့ရသေးတယ်နော်စားမယ်ဆိုလို့ရှင်ရင်စားလို့ရသေးတယ်နော်နောက်တစ်ချိန်ဆိုလို့ရှင်စားလို့လည်းမရနိုင်ဘူးတောက်လို့လည်းမရနိုင်ဘူးသွားလို့လည်းမရနိုင်ဘူးဆိုရင်ဒါကိုယ်ခန္ဓာရိယကြာဆင်းသလားမကြာဆင်းဘူးလားကြာဆင်းပါပါဘုရားအင်းကဲ့သို့ကိုယ်ခန္ဓာကြာဆင်းသွားတဲ့အချိန်ဒီမလွဲမသွေတွေ့ရမှာလားမတွေ့ရမှာလားတွေ့ရပါပါဘုရားအေးအဲ့လိုတွေ့ကြုံလာတဲ့အခါမှာပေါ့မသေးခင်စကြမှာကိုယ်ခန္ဓာဆွမ်းအားကြာသွားတဲ့အချိန်မှာစိတ်ဆွမ်းအားမကြဘူးတော့လိုအပ်တာပေါ့ပြောပါဆွမ်းအားစိတ်ဆွမ်းအားလည်းမကြဘူးဘာလို့ရမလဲဟောနော်ဒါလိုရမယ့်အလို့လေစိတ်ဆွမ်းအားတွေကြသွားရင်ဘာဖြစ်သွားနိုင်တယ်လဲနှစ်ခုတွေးရတော့မှာနော်ကြားလားဒါမို့ကြောင့်ခန္ဓာကိုဆွမ်းအားကတော့ကြနေပြီအခုဆရာလေးတွေနော်ယောဂီတွေကိုကြတယ်အခုတော့ဘုံဘုံဒီနေ့ဘာခက်မသိလို့မသိဘုန်းကြီးအခုကြောတာခါမဟုတ်ဘဲနဲ့ခါရဲ့အထက်က
ကျော်ကြီးနာနေပြဿနာကြီးခြင်းပဲအောက်နေတယ်တရားထိုင်ရင်လည်းနည်းနည်းအောက်အခုတရားဟောရင်လည်းအောက်ညီညင်သာသာမရှိဘူးတမာတိသိမရခန္ဓာကိုယ်ကကိုယ့်အလိုမကြသူဖြစ်ရှင်တယ်လို့ဖြစ်ဘာဖြစ်သွားလဲမသိဘူးနော်နေမနေရနည်းနည်းလေးဟိုဘက်အသွားများသွားလဲတောင်းနေတဲ့အသွားများသွား6ကဘယ်ရနဲ့သွားလိုက်တော့ချောဟန်ချက်ပြတ်သွားဟန်ချက်ပြတ်သွားကဲလုံးနေလဲဆိုတော့လေရေကန်ကြီးပေါ်တော့မယ်ရေကန်ကြီးနဲ့နောက်တစ်ချိန်ကျတရားအထုတ်တဲ့ပုံကိုယ်လေးကိုရေကန်ကြီးနဲ့ဆိုတော့စိတ်ချမ်းသာအောင်လို့အတိတ်ကိုပြန်လွှမ်းပါလဲဆိုပါလေငန်းငယ်ငယ်တုန်းကရေကန်ပြီးမှတွဲခဲ့တာဆိုပြဿနာပဲဘုံဘွားတော့အဲ့လိုမဟုတ်ပါဘူးနော်ဟုတ်တယ်မလားရေကန်ပြီးမှငါတို့စုံခဲကြရတယ်ဆိုတော့အတိတ်တွေလွှမ်းဖို့တော့မဟုတ်ပါဘူးယောဂီတွေရည်လည်းများများရစေခြင်းနဲ့ရည်လည်းမရှာအောင်နော်အရေကန်ကြီးလှုပ်ဖို့အတွက်မနေရတော့တိုင်းတာလားဟိုဒီမော့ဆိုကကနေပြီးတော့ထုံမုံရတကားတွေသူတို့ကအစင်မြောင်းမှာအလုံးလို့တော့လာတိုင်းတာပြီးတယ်ဟိုခရီးနေပြီးလာတိုင်းတာပြီးတာပေါ့နော်ကုမဲ့ပုဂ္ဂိုလ်ကအနီးမှာမရှိဘူးအဝေးမှာရှိတယ်အနီးပုဂ္ဂိုလ်တွေကတော့တရားနဲ့ကုတာပေါ့နော်ဆရာလေးတွေအူမဲ့ပုဂ္ဂိုလ်အဝေးမှာပဲရှိကံနေရစမ်းကြည့်နော်ဟိုကရားမှာကိုယ်တကားလည်းမရှိတော့အဲ့ဒါသူကဆင်မြောင်းမှာတာဝန်ရှိတဲ့ပုဂ္ဂိုလ်သူကလားလေနားလေတော့မေးတယ်ငါလည်းပဲဆယ်လုံးချင်တယ်ကိုပိုင်ဆယ်လေးနဲ့ဟုတ်လားမလားရေတကမာကြီးတွေမရှိရေကူးမယ်ငါတွေမွေးမယ်ကိုစိတ်ကူးနဲ့ကိုပေါ့လေတကမာကြီးတွေမသိတဲ့ချိန်တော့ငါဖမ်းရမှာပေါ့တကမာကြီးတို့ရှိတယ်ဘယ်ဖမ်းလို့ဖြစ်ပါ့ဟုတ်တယ်မလားအဲ့ဒါလေကိုကတွက်ချီခိုက်အောင်လို့လုံးဝပါပေါ့အဲ့ဒါဘတ်ဖိုးလေးငားထားပြီရေကန်ကြီးလောက်ပဲဒီနေရာရေတွေပေါ်လာအောင်တစ်ပင်နေလဲကြီးလာအောင်ပေါ့နော်အဲ့တော့ရေကန်လုတ်ဖို့အတွက်မြေသွားတိုင်းတယ်တိုင်းတော့အဲ့မှာချောသွားတော့လဲတော့လဲပသွားဟန်ချက်ပြတ်သွားဟန်ချက်ပြတ်တော့ကျောရနည်းနည်းလေးမြက်သွားတယ်ထင်တယ်ဖြစ်တော့တော့မနာအောင်အခုဒီနေ့မနေ့ကျမှနာနေခန္ဓာစွဲအိနေကြသွားဆွေးနေပါတော့ဘယ်လောက်ကြာသွားတော့ဆိုတခါတည်းသူမကြီးငငယ်တော့ကဒီလောက်ပြဒနာဘာမှမရှိဘူးဖုန်ကြီးငငယ်တော့တအားဆော့တအားဆော့တယ်ဒီလောက်ပြဒနာဘာမှမနာနာရင်လည်းခဏနာရင်လည်းပါတော့အခုကြာနည်းနည်းလေးဘာမှမဟုတ်ဘဲနဲ့ဟန်ချက်လေးပြတ်တာကိုဆွမ်းအားကကြာသွားတဲ့အချိန်ဆိုတော့နာအခုတခါမကြီးတို့ရွယ်ဆိုရင်မလဲစီနေလဲရင်တန်းကြိုးတာဆွမ်းအားအရင်တော့မရှိတော့ဘူးနော်ဒါကြောင့်ခန္ဓာကိုယ်ကဆွမ်းအားကြမှာတေးကြတယ်ဟုတ်တယ်မလားအဲ့လိုခန္ဓာကိုယ်ဆွမ်းအားကြာသွားတဲ့အချိန်မှာစိတ်ဆွမ်းအားပျော်ပါဆွမ်းအားစိတ်ဆွမ်းအားနာဆွမ်းအားပေါ့ရုပ်ဆွမ်းအားတော့ကြာပါပဲနော်ခန္ဓာဆိုရုပ်ဆွမ်းအားပြောတာတော့ကြာလားရုပ်နဲ့နာနဲ့ပေါင်းပြီးတော့ခန္ဓာတိဆောက်ထားတာအဲ့တော့ရုပ်ဆွမ်းအားဒကာကြီးတို့ရဲ့ရုပ်ခန္ဓာဆွမ်းအားကြာအဲ့လိုရုပ်ခန္ဓာဆွမ်းအားကြာသွားပြီအိုးသွားပြီဆိုရင်အဲ့မှာနာဆွမ်းအားမကြဘူးအရေးကြီးတယ်ပျော်ပါဆွမ်းအားအဲ့နန်းဆွမ်းအားမကြဘူးအရေးကြီးတယ်အဲ့နန်းဆွမ်းအားကြာသွားပြီဆိုရင်အကုန်ဒုက္ခရောက်တော့တာပဲဘယ်လိုလုပ်ဘွားကူးကောင်းတော့မလဲဟုတ်တယ်မို့လားဘယ်လိုလုပ်ဘွားကူးတွေကောင်းတော့မလဲစဉ်းစားကြည့်နော်သဘောပါရလားအဲ့ချိန်မှာရုပ်ဆွမ်းအားကလည်းကြာနန်းဆွမ်းအားစိတ်ဓာတ်ကလည်းကြာနှစ်ခုလုံးကြာသွားပြီအမလေးငါမှလုံပန်းခွင့်လည်းမရှိတော့ဘူးသာသမီတွေကလည်းဂယုမဆိုင်ဘူးမြည်တွေကလည်းဂယုမဆိုင်ဘူးအမလေးတောင်တွေးမြောက်တွေးကိုအတွေးနဲ့ကိုဒုက္ခရောက်သလားမရောက်လားဒါမျိုးရောက်ပြင်မက်ကယန္တူတက်လို့သေးတာနဲ့အတွေးယန္တူစိတ်ကတက်လို့သေးတာကပိုများတယ်ဒီနေ့ကဘာကြီးမှပြန်ကြည့်လိုက်အပြည့်ယန္ကိုကောက်ွယ်ဖို့အတွက်တော့ကဘာကြီးကစ조사နေကြဟာဒါမဲ့အတွေးယန္ပေါ့စိတ်ဓာတ်ကြပြီးသေသွားတဲ့ပုဂ္ဂိုလ်စိတ်ဓာတ်ကြပြီးယောဂါတွေရတဲ့ပုဂ္ဂိုလ်စိတ်ဓာတ်ကြပြီးယူသွတ်သွားတဲ့ပုဂ္ဂိုလ်တွေအများကြီးပဲဟုတ်တယ်ပေါ့လားဒါမျိုးကြောင့်တခါတခါမှာပေါ့တော်ကောင်းတို့အသက်ကိုဖြစ်စည်းနိုင်စွာရှိတဲ့စိတ်ကသဘောပေါက်ရလားဒါမို့ကြောင့်စိတ်ပြူတော့ကိုနူစိတ်ထောင်းတော့ကိုကြည့်လဲဆိုစိတ်ထားတက်လို့လားမတက်လို့လားမတက်လို့ပါငကိုစားမှာရုပ်ခန္ဓာဆိုတဲ့ကိုကြီးကစွဲ့ရင်ပြည့်စည်နေတယ်အဲ့စိတ်ကပါထောင်းလိုက်ရင်တော့ဒီခန္ဓာခံနိုင်ရရှိပါဦးမလားဒါမို့ကြောင့်တခါတခါမှာပေါ့တော်ကောင်းတို့အသက်ကြီးလာတာနဲ့အမြနေတဲ့အချိန်များလာတဲ့အမြ
Loga in the rich in Jala and Emia, hey, you can a yarrow. So a jama, eh? Palau Kongong Sara, Bogo Pipi, Palau Sigong Wagoni, Nine Bogo Pipi, do canave, Nanine. Canali Rovaro? Nanine, no. Take about Loga Jinema. Take under your yoga, Bianca, Kunai, and see. The cool, Mamma, see you. Yoga would not have. Yoga, Waro? Then it is. တဲ့နေထဲတည်တော့မယ်ဥစားဟုတ်နေ့လောက်ဆွဲဆန်းလို့ရတယ်တနေ့လောက်ဒီမှာဆင်းနေ့လောက်သွားကြမ်းပါပတ်စံနေတာဒါနိုင်တာဟုတ်ဒိမောင်ထောင်ကြီးတန်းနိုင်တော့တကယ်ကြမ်းမှာသွားပြီးအသေးအစားထုတ်ပါအစားထုတ်ကြားအစားထုတ်အဲ့အစားထုတ်တဲ့ဥစားတွေလည်းတစ်ချိန်ချင်းပြတ်ပါပဲတစ်ချိန်ချင်းပါပြတ်ပါတော့အဲ့တော့ကိုကသူတို့ရဲ့ကံဒီဘုံကံဒီရှိတော့ပစ္စည်းဥစားတွေရှိတော့ခဏခေတ္တလေးအဲ့ဓာတ
က်လေးရှိလို့ထိုင်နိုင်ကသွားပြီးတော့အသက်လေးဆက်နေတာတရားအတွက်ဆက်နော်စကားလေးပြောနိုင်အောင်လုပ်တာတရားစကားပြောဖို့နော်ဆဲဖို့အသက်ဆက်နေတာမဟုတ်ဘူးပတ်စံကိုအကုသိုလ်အတွက်အသုံးမနေနဲ့နော်ပတ်စံလေးရှိတော့ထိုင်နိုင်ကပြေးလိုက်ဟုတ်နေတာပေါ့သူတို့ကအသက်ဆက်နေတာခဏပဲနော်ခဏပဲဒါလေးကနည်းနည်းလေးကဒါယောဂကိုပျောက်သူချက်ယောဂပျောက်တာဘယ်ပျောက်ပဲလေယောဂတန့်ထားယောဂဘာလို့ကိစ္စယောဂတွေဘာယောဂတွေတန့်ထားအောင်လုပ်တာနော်ယောဂီတို့ကြားလားပျောက်အောင်ကုနိုင်တဲ့ဆေးဆိုရှိလားရှိပါဘူးဆေးဆိုတာယောဂပျောက်အောင်ယောဂကိုတန့်ထားအဲ့တော့တန့်ထားတော့ဒီနေ့မသေးဘူးနောက်နေ့နောက်နေ့မသေးဘူးနောက်နေ့ဒါအဲ့လိုတန့်ထားတန့်ထားတော့ကုသိုလ်ကောင်းမှုများများလုပ်နိုင်တာပေါ့သဘောပေါက်ရဲ့လားနားလေလားအဲ့လိုလေနားလေလောကရဲ့တဘာဝတရားလေးကိုနားလေမှလေလို့ထိုင်လို့ကအဆင်ပြေတာတဘာဝတရားကနားမလဲဘူးနားလေအောင်လဲကြိုးစားမထားဘူးနားလေအောင်လဲကိုယ်စိတ်ကမခန့်ကျင်ဘူးဆိုရင်တကယ်တမ်းဟိတ်ခန္ဓာကိုကြီးနေလားငါလားဖြစ်လာပြီဘလို့မှမတန်ထားနိုင်တော့ဘူးဆိုရင်အရင်ကြောက်စရာကောင်းတယ်ကြောက်စရာကောင်းသလားမကောင်းဘူးလားကောင်းပါတယ်ဗျာဟိုးတော်တော်ကြောက်စရာကောင်းတယ်တဘာဝတရားနားမလဲကြောက်စရာကောင်းစေယုံတက်တော့ကာကြီးကောင်းငယ်အသွေးသွေးနဲ့စေယုံတက်လိုက်တာချမ်းသာတယ်အာနာလေးလည်းရှိဂုဏနာလည်းရှိတော့တဲ့ဘုန်းကြီး Facebook ဖတ်လိုက်ရ Facebook ဖတ်လိုက်စေယုံတက်တာဟာလင်ခရူဇာကြီးတွေနဲ့ဂါကြီးတွေနဲ့ဂါကြီးကောင်းငယ်အသွေးသွေးနဲ့တက်ကြတာအထူးကအထူးကပြော့ပါကန်ဘလောက်အထူးကအထူးကပျက်စီးချိန်တန်းလာရင်ဘာမှမရအောင်ရသလားမရမရပါဘူးအဲ့မှာသေရောပြော့ပါဖြစ်တော့ဒီတော့အိုက်ကကြီးငားငယ်အသက်တွေတီးတီးနဲ့ထွက်သွားကြမသားနဲ့အမ်ဘူလန့်ပဲချက်တော့မသားနဲ့ပါကြတော့ပြန်စစ်လာတော့အမ်ဘူလန့်နဲ့ဆင်းရမှန်ပါဗျာအိစီကားတွေကတင်သေးလားအိငါကငါကားရလည်းတင်သေးလားမတင်ပါဘူးဗျာဆရာလေးအိငါကားရမတင်တော့ဘူးနော်တက်လာတော့ကာကြီးကငယ်အသက်သွယ်နဲ့နော်ဆေးလာတော့အမြုကလက်ကလည်းတယောက်တည်းပဲလေ။မှန်ပါဗျာ။အလုံးသဘောပေါက်ကြရလား။မှန်ပါဗျာ။အလုံးနားလည်းရလား။နားလည်းပါဗျာ။အဲ့ဒါကိုအပြစ်တင်လို့ရပါမလား။မရပါဘူးဗျာ။အဲ့ဒါသဘာဝအဲ့ဒါဘာလို့သဘာဝပါဗျာ။ဉာဏ်မှသဘာဝဉာဏ်မှတရားကြီး။အဲ့လိုတွေ့ရမှာအဲ့လိုတွေ့ရင်ဘယ်လိုခံစားမလဲ။ကိုယ်အဲ့နေရာဝင်ခံစားကြည့်။အဲ့လိုခံစားကြည့်တဲ့အခါမှာစိတ်ဓာတ်စောအားရှိတဲ့ပုဂ္ဂိုလ်တွေကခံတာတဲ့စိတ်ဓာတ်ဆွာမရှိတော့မခံတာဘူး။အော်ငါမှသာသမီတွေမွေးလာတယ်ဘာဖြစ်တယ်ညာမလုပ်ပါနဲ့တသဘာဝပဲ။ဟုတ်တယ်မလား။ဖုန်ကြီးလည်းဖြစ်တာပဲဖုန်ဖုန်ဆိုပိုးဖြစ်တယ်အလုပ်တွေအများတပည့်တွေမွေးထားတယ်ကိုကလှုပ်ချင်တယ်တခါတည်းမတွေဆိုကိုလှုပ်ချင်တာမဖြစ်ဘူးဆိုရင်စိတ်ဆာဆိုးသေးတယ်။အော်ပြန်ပြီးတော့ပြန်ကြည့်လိုက်တော့ဟိုမှားပါလားဆိုတော့အဲ့လိုမှားမှန်သိသွားတာစိတ်ဆွာအကြောင်းပြောပါတော့မမမသိဘူးကိုတွေးနေတာတွေးပြီးဒုက္ခရောက်နေတာကစိတ်ဆွာရင်မရှိလို့ပြောပါမရှိလို့စိတ်ဆွာရင်ရှိတော့ဘာမှကြောင့်တခါတည်းမအောင်တော်ကောင်းလို့ကိုဆွာကတော့ကြမှာသေးကြတယ်ရုပ်ဆွာကတော့ကြွမှာကြမှာသေးကြတယ်နောက်ကိုစားကျင်တာတော့ဟဲ့ခန္ဓာကိုကလက်မခံတော့ကိုကကောင်းကောင်းစားကျင်တယ်ချက်သားတွေစားကျင်တယ်ဝက်သားတွေစားကျင်တယ်ဝက်သားစားရင်ခန္ဓာကိုကလက်မခံတော့စားဝင်စားကျင်စားရင်ငါသိပြစ်မှာတော့အေးပါရဲ့မစားပါဘူးမတည့်တော့ဘူးခန္ဓာကိုယ်ဆွာကြသွားတော့ဘာထက်တယ်မရတော့ရသေးလားမရပါဘူးဗျာ
စာအရှိတော်ကတော့ကြိုက်တာစာဖလေးကြိုက်တာအငန်းစာရတယ်အချိုးစာဝတ်သားကြက်သားကြိုက်တော့စာနှစ်ပတ်ကန်စာဘာဖြစ်ဘူးပေါ့ခန္ဓာကိုယ်ကစာအရှိခြေဖြစ်အကောင်ဒီအချိန်တက္ကမိုက်တို့သွားစာလို့ကတော့အခုတက္ကမိုက်တို့တော့ပတဲ့တာတွေသွားမစားနိုင်တဲ့ခန္ဓာကိုယ်ကလက်မခံနိုင်တော့အဲလက်မခံနိုင်တဲ့အချိန်တော့အရင်တော့နှစ်ပတ်ကန်အသာလေးအခုတစ်ပတ်ကန်တော့အစာကြည့်ချင်မှကြည့်တော့လားအဲ့တော့ငငယ်တော့လို့နော်ငကြည့်ကြပြီနှစ်ပတ်ကန်လောက်စားပြီးတော့ကြွသွားမယ်ကျွေးနိုင်ပါလေဘုန်းကြီးကျွေးနိုင်တယ်မကျွေးနိုင်လို့ပြောတာမဟုတ်ဘူးကြွသွားမှာဆိုလို့ပြောတာခင်ဗျာဘုန်းကြီးပြောတာအမှန်တွေပြောတာလားအမှားတွေပြောတာအမှန်တွေပြောတာဒီကမိုက်တော့အမှန်ပြောရင်ဒီကမိုက်တော့မရဘူးဒီကမိုက်တော့လိမ့်လိမ့်လက်ပတ်ပြောမှာအကြိုက်အလိန်ကြိုက်တယ်ဟာပြောပါကြိုက်တော်တော်လိမ့်တာကြိုက်တယ်အမလေးဒီကမိုက်ကြီးကအသက်50မထင်ရဘူးအမလေးအသက်30ဆိုအမလေးသဘောကျလိုက်တယ်ဘယ်ဟုတ်မလဲအဲ့ဒါအလိန်ကြိုက်နေတယ်ပြောပါကြိုက်ဟာလူတွေကအလိန်နဲ့နေကြတာဘုန်းကြီးကအစားပဲနော်အလိန်တော်တော်ကြိုက်နော်အသက်60မထင်ရဘူးနော်မလို့ယောဂါတာဖြစ်တာယောဂါရတယ်လို့မထင်ရဘူးနော်ကြီးစံအသားရည်လေးကဘယ်ယောဂါကကျိုးနေပြီထဲထဲမှာအမှန်ကိုမကြိုက်ကြဘူးပြောပါမကြိုက်ဘာမှအမှန်မကြိုက်တဲ့လူအလိန်ညာနဲ့နေကျင်ကြရနော်အဲ့တော့ဘာကြောင့်အလိန်ညာနဲ့နေကျင်တာလဲဆိုစိတ်ဆွမ်းအားမရှိလို့ပြောပါတော့စိတ်ဆွမ်းအားရှိမရှိတဲ့ပုဂ္ဂိုလ်ကအရှိတိုင်လက်မခံနိုင်ဘူးပြောဘာတိုင်လက်မခံနိုင်အရှိတိုင်လက်မခံနိုင်ဘူးအရှိတိုင်မလဲတော့တောင်းလိမ်မြောင်းလိမ်အကုန်လိမ်တာပဲမရှိတာဘူးအရှိမဟုတ်တော့ဟုတ်လို့ထင်ကြတာအဲ့ဒါစိတ်ဓာတ်ဆွမ်းအားမရှိလို့တဲ့ဘာဆွမ်းအားမရှိလို့စိတ်ဓာတ်ဆွမ်းအားမရှိပါဘူးဗျာဒါပေမဲ့ကြောင့်စိတ်ဓာတ်ဆွမ်းအားရှိမှကြီးတဲ့ထိတနည်းရုပ်ခန္ဓာကြီးဆွမ်းအင်ကြတဲ့ထိနေလို့ထိုင်လို့အစဉ်ပြေမှာဒါမို့ကြောင့်ဒီနေ့တရားဓုတရားမြတ်ရတာနိဗ္ဗာန်ရတာခဏထားရုပ်ခန္ဓာစွန့်အင်ကျဆင်းသွားတဲ့အချိန်မလဲမသိရင်ဆိုင်ရလိမ့်မယ်အဲ့ဒီချိန်မှာစိတ်စွန့်အာနဲ့ဘဝကိုတည်ဆောက်ရမယ်ဘာစွန့်အာအဲ့လိုစိတ်စွန့်အားလေးနဲ့မသိခင်ဘဝလေးအကောင်းဆုံးတည်ဆောက်နိုင်ဖို့အတွက်အလုံးသောပုဂ္ဂိုလ်တို့သည်ဖျားရှင်ဟောတဲ့ဒီဝိပဿနာတရားတတိပဋ္ဌာန်တရားသမထဘာဝနာဝိပဿနာဘာဝနာလေးတွေကိုအထက်အလျောက်လေ့ကျင့်ထားဖို့လိုအပ်သလားမလိုအပ်ဘူးလားလိုအပ်တယ်ဒါဟောကြောင့်ဒီတရားကပစ္စုပ္ပန်လည်းကောင်းတယ်တန်ត្រာလည်းကောင်းတယ်မသေးခင်လည်းကောင်းတယ်သေပြီးနောက်ပိုင်းလည်းကောင်းတယ်ဒီလောက်ကောင်းတဲ့အလူလေးလှုပ်ခွေရတာဗျာဘယ်လိုပျော်သလားမပျော်ဘူးလားဘာပြောမှာတော့ပြိဋ္ဌာန်ကြီးဟာနော်ယောဂီတွေဘုန်းကြီးတော်ရရနေလန့်ကြည့်တော်ရရနေလန့်ကြည့်နေတယ်သိငိုလာဖို့အတွက်ကြအမလီတက်လန့်ကြီးစနုမိုရှင်နဲ့ကြွလာကြအမလီတရားဖြုတ်တော့တော်တော်သွက်တယ်ဗျာတတိလေးထားကြပါဦးဗျာနော်တရားအထုတ်သိငိုလာတရားအထုတ်လာတဲ့ခြေလန်းနဲ့စွန့်စားကြောင်းသွားတဲ့ခြေလန်းကနည်းနည်းလေးစွန့်အကွာနေတယ်စွန်စားကြောင်သွားတဲ့ခြေလန်းကတော်တော်သွက်တယ်ဗျာတော်တော် fresh ဖြစ်နေတယ်ယောဂီတွေဟုတ်တယ်မလားဒီတိန်လာတော့ပြီဆိုလို့ရှိရင်သူတို့စွန့်အားကနည်းနည်းနည်းနေသေးတယ်နည်းနည်းသတိထားကြပေါ့ဗျာဖုံဖုံကတော့ကိုယောဂီတွေကြည်နေတော့သိနေတယ်ယောဂီတွေကြည်တော့ဘာတော့သိနေတယ်ဒါမို့ကြောင့်เนาะတရားဖြုတ်တဲ့အချိန်ကြတိတ်မမြန်နဲ့တရားထိုင်တဲ့အချိန်ကြမြန်ညာဟုတ်တယ်မလားဘုန်းကြီးတို့ကအချိန်လေးပေးထားတော့မြတ်မြတ်တတပေးရတာပေါ့ယောဂီတွေကတော့ဩ15မိနစ်လောက်တရားဖြုတ်နာတန်းထိုင်ဒီလိုလို့အခုဥစ္စာတော့ပြိသက်ကြီးကတော့တရားထိုင်တော့အချိန်ပြည့်မထိုင်ခြင်းဘူးတရားဖြုတ်တဲ့အချိန်ညာအချိန်ပြည့်ပဲအဲ့လိုမဖြစ်စေနဲ့သဘောပေါက်ရလားပေါက်ပါပြီဒီဒါဝေကြောင့်ဒီလောက်ကောင်းတဲ့အလုပ်ကြီးတို့တွေလုခွေရတာဝမ်းသာစရာမကောင်းဘူးလားကောင်းပါပြီဒီနေ့ကျူတင်ပြင်ဆင်တာပြောပါတော့စိတ်ဆွမ်းအားတွေတက်လာသလားတက်မလားဟုတ်လားတက်လာတယ်စိတ်ဆွမ်းအားတွေတက်လာပြီဆိုရင်အရှိတိုင်လက်ခံနိုင်တယ်ပြောပါအတိုင်းတော့အလေးစားကိုမမြဲတာကိုမမြဲလို့လက်ခံနိုင်တာပြီဆင်းရဲတာကိုဆင်းရဲတယ်လို့လက်ခံနိုင်တာပြီအဆိုးမရတာကိုအဆိုးမရတယ်လို့လက်ခံလာနိုင်ပြီအမလေးဒါဆိုလို့ရှိရင်တော်တော်စိတ်ဓာတ်ဆွမ်းအားမြင်လာဒီနေ့အဆိုးမရတာကိုလည်းတို့တွေကလက်မခံတော့အဆိုးရတယ်လို့ပဲထင်နေတယ်မမြဲတာကိုမြဲတယ်လို့ပဲထင်နေတယ်မြဲအောင်ပဲကြိုးစားနေကြတယ်နော်
ဆင်းရဲတာကိုအမလေးချမ်းသာတယ်ထင်ပြီးတော့သူတွေကြိုးစားအားထုတ်နေကြတယ်အမှန်ကတော့ဘလောက်ပဲဝိပ္ပန္နတာအလိညာတွေနဲ့နေနေအမှန်ဆိုတာတော့ပေါ်ပါလားမပေါ်ပါလားပေါ်ပါပါဘုရားအဲ့လိုအမှန်တရားတွေပေါ်လာတဲ့အခါအရှိတရားတွေပေါ်လာတဲ့အခါရေအရှိတရားနဲ့ဘဝကိုအစဉ်ပြေအောင်နေနိုင်ဖို့လိုသလားမလိုဘူးလားလိုပါပါဘုရားဒါမှမဟုတ်အရှိတရားနဲ့အကောင်းဆုံးနေနိုင်ဖို့အတွက်စိတ်ဓာတ်စွန့်ရင်လိုသလားမလိုဘူးလားအဲ့စိတ်ဓာတ်ဆွဲရင်လိုတယ်ဆိုရင်တရားအားထုတ်ဖို့လိုသလားမလိုဘူးလားလိုပါတယ်တရားတရားဆိုတာကမရှိတဲ့တရားလားအရှိတရားလားရှိတရားပါဗျာဒီနေ့တရားဓမ္မပေါ့တော်ကောင်းတို့အားထုတ်နေတဲ့တရားကမရှိတရားတွေအားထုတ်နေတယ်လားအရှိတရားတွေအားထုတ်နေရလားအရှိတရားလေးတွေအားထုတ်နေတာဟုတ်တယ်မို့လားဝိပဿနာတရားဆိုတာအရှိတရားပြောဝိပဿနာတရားဆိုတာဘာတရားအရှိတရားပါဗျာကဲဒီယုတ်တရားနံတရားတွေယုတ်တရားနံတရားတွေကအရှိတရားမဟုတ်ဘူးလားအဲယုတ်တရားနံတရားတို့ကလည်းမြဲသလားမမြဲဘူးလားမြဲပါဘူးမြဲသလားမမြဲဘူးလားမြဲပါဘူးအဲမမြဲတာအရှိတရားပဲမြဲတယ်ထင်တာမရှိတရားပဲဟုတ်တယ်မလားမှန်ပါဘူးကဲအဲမမြဲတဲ့တရားတွေကဆင်းရဲသလားချမ်းသာသလားဆင်းရဲတာဘောမလေးဆင်းရဲလိုက်တာမှဆင်းရဲဒုက္ခပေးလိုက်တာမှကံကုန်အောင်ပေးတာပဲဒါပေမဲ့အရှိတရားကိုလက်မခံနိုင်တော့ချမ်းသာတယ်ထင်နေတာအမှန်တော့ဆင်းရဲအမှန်တရားတွေပဲမဟုတ်ဘူးလားမှန်ပါဘူးကဲအစိုးရတာဘာရှိတော့ကိုယ်ကိုယ်ခန္ဓာကိုယ်တော်ဆိုးရလားမရပါဘူးကိုယ်ခန္ဓာကိုယ်တော်ဆိုးရလားမရပါဘူးကိုယ်ခန္ဓာကိုယ်တော်ဆိုးမရကိုယ်ဘဝတော်ဆိုးမရကျန်တဲ့ဥစ္စာတွေဆိုးရနိုင်ပါမလားအလုံးသဘောပေါက်ရလားအေးအဲ့တရားတွေကိုအဲ့တိုင်းဉာဏ်နဲ့သက်ဝင်အောင်ပေါ့အခုဘုန်းကြီးဟောတာကတော့သုတမေယဉာဏ်လောက်တော့သိတာပေါ့အခုဖုံဖုံဟောလိုက်တယ်အခုဖုံဖုံဟောနေတာသုတမေယဉာဏ်ပဲဒကာဓမ္မပေါ့တော်ကောင်းတို့ဒီနေ့သိနေတာသုတမေယဉာဏ်ပဲအဲ့သုတမေယဉာဏ်နဲ့တော့တောင်ဝေကားတွေကမဖြစ်ပေါ်လာနိုင်သေးဘူးကြားလားမှန်ပါဗျာအဲ့တော့သုတမယဉာဏ်နေပြီးတော့လက်တွေ့ကြကြအားထုတ်လိုက်တဲ့ခါကျစိန္ဒမယဉာဏ်တစ်ဆင့်ဘာဝနာမယဉာဏ်တို့ကူးရမှာလားမကူးရမှာလားကူးရမှာအဲ့ဘာဝနာမယဉာဏ်ရောက်မှာတရားဓမ္မပေါ့တော်ကောင်းတို့အသည့်တွေကခိုင်းလာမှာအသည့်တွေကဘာတော့ခိုင်းတယ်တနိစိတ်တတ်တွေကခိုင်းလာမှာစိတ်တတ်တွေကဘာတော့ခိုင်းလာမှာဒီသုတမယဉာဏ်လောက်နေတော့မခိုင်းသေးဘူးနော်နာနေတဲ့အချိန်လေးနာနေတဲ့ခဏကခဏလေးဒီအော်ဟုတ်ပါလားအော်ဟုတ်ပါလားလို့ပဲဖြစ်တာနော်အကြာသွားတော့မဟုတ်တော့ကိုယ်လိုကြတွေးတော့တာပဲဟုတ်တယ်မို့လားတဘာဝတရားနဲ့ဆက်ညင်ပြီးတော့တွေးတယ်တဘာဝတရားနဲ့ဆက်ညင်ပြီးတော့ပြောတယ်တဘာဝတရားဆက်ညင်ပြီးတော့လှုပ်ပြီးနေကြသလားမနေကြဘူးလားနေကြတယ်နော်သုတမယညံလောက်နေတော့အာကုလို့တော့မရသေးဘူးဗျာနော်ဘာဝနာမယညံရောက်တဲ့ဒီကြိုးစားမှလားမကြိုးစားမှလားဒါမို့ကြောင့်တရားဓမ္မပေါ့တော်ကောင်းတို့မိမိတို့လုပ်တဲ့အလုပ်တွေအခုဘာဝနာမယဉာဏ်လုပ်ငန်းပိုင်းတို့ရောက်နေပြီဖန်တာစရာမကောင်းဘူးလားအားရစရာမကောင်းဘူးလားမကောင်းပါဘူးအဲ့ဒါကိုယ့်ရဲ့လုပ်ငန်းဝင်မှာကိုယ့်ရဲ့အလုပ်အားလျော့စွာစူးစမ်းမလားမစူးစမ်းမလားစူးစမ်းပါဘူးအဲ့တော့လုပ်ငန်းဝင်မှာစူးစမ်းလိုက်တဲ့အခါမှာတရားဓမ္မအပေါင်းတို့ကတော့စိတ်ဓာတ်ဆွာတွေတိုးတက်ဖို့တရားဘာဝနာပွားများတဲ့အခါမှာတရားဓမ္မအပေါင်းတော်ကောင်းတို့အနောက်ရှက်အဖြက်စီးအန္တရာယ်ယံသူ6မျိုးရှိတယ်ဘယ်နှမျိုးရှိလဲအဲ့ဒါနိဝရဏတရားလို့ခေါ်တယ်ပြောပါလို့ခေါ်တော့နိဝရဏတရားပါဠိလိုနိဝရဏလို့ခေါ်တယ်နိဝရဏကိုမြန်မာပြန်ရင်ပိတ်ဆို့နေတဲ့အရာတရားဓမ္မပေါ့တော်ကောင်းတို့လူရှင်သားတွေကိုမရအောင်ပိတ်ဆို့ထားတယ်ဒီနေ့တရားဓမ္မတွေကတရားတွေရဖို့အတွက်တရားတွေအားထုတ်ရတယ်တရားတွေအားတွေပေးထားတရားတွေအားတွေအသုံးချတရားတွေအားဆွအားတွေထုတ်ဖော်နေတယ်တရားအားထုတ်တယ်ဆိုတာတရားတွေအလုံးလုံးနေတယ်ကဲတရားတွေအလုံးလုံးနေတော့မှန်တယ်ဒါပေမဲ့အဲ့တရားအလုတ်လုတ်တဲ့ခါမှာတရားဓမ္မပေါ့တော်ကောင်းတို့ရဲ့လူချင်းတဲ့တရားမှာတရားမရအောင်ရှေ့ကပိတ်ဆို့ထားတဲ့ယန္တု6ဦးရှိတယ်ယန္တုဘယ်နှဦး6ဦးပါဗျာအဲ့ယန္တု6ဦးကိုနံပါတ်1သိဖို့အရေးကြီးတယ်နံပါတ်2ဘာလို့သိဖို့အရေးကြီးပါဗျာသိပြီးတော့အဲ့ဒါကိုကြော်လွှားနိုင်ဖို့အရေးကြီးသလားမကြီးလားကဲဒါမှကြောင့်တရားဓမ္မပေါ့တော်ကောင်းတို့တရားဘာဝနာတွေအားထုတ်နေကြတယ်စိတ်ဓာတ်ဆွဲတွေရရှိဖို့ရန်အတွက်တရားထုတ်တဲ့အခါမှာတရားဓမ္မပေါ့တော်ကောင်းတည်းရှေ့မှာမလွဲမသွင်တွေ့ရမယ်ယန္တု6မျိုးယန္တုဘယ်နှမျိုး6မျိုးပါဗျာနံပါတ်1ယန္တုဌိနယန္တုပြောပါယန္တုဌိနမိတ်တယန္တုအဲ့ဒါယန္တုပဲတရားထုတ်ရင်ငိုက်ပြီအဲ့ဒါယန္တုဗျာအဲ့ဒါယူသွားပြီးတော့ယန္တုနဲ့ဖက်အိတ်မနေကြနဲ့ယန္တုနဲ့ဖက်နေလို့ကတော့တရားရမှာလားမရမှာလားအမှုကြောင့်နံပါတ်1ဌိနမိတ်္တနိဗ္ဗာန်ပြောကြည့်ပါတော့ဌိနမိတ်္တနိဗ္ဗာန်ရှင်းလားရှင်းပါဗျာနောက်ကြအကျယ်ဟောမယ်နံပါတ်1ဥဒိစ္စကုက္ကုစနိဗ္ဗာန်နံပါတ်2ပါတော့ဥဒိစ္စကုက္ကုစနိဗ္ဗာန်
တရားမှာမတိဘဲနဲ့ပရိသတ်ကြီးတရားမှာမတိဘဲနဲ့เนาะတရားမှာမတိဘဲနဲ့စိတ်တွေပြန့်လွင့်နေတာအဲ့ဒါတက္ကမကြီးတို့ညီဝရဏကြီးရောက်နေတာတရားမရောက်ဘဲနဲ့ညီဝရဏယန်သူနဲ့သွားပြောနေတယ်လို့ခေါ်တယ်ပြောပါနဲ့သွားပြောအတွေ့တွေအတွေ့တွေအတွေ့တွေနဲ့ပြောတာဒါယန်သူနဲ့ပြောတာပေါ့ဟုတ်တယ်မဟုတ်လားအဲ့လိုဩဒိစာတွေဖြစ်နေပရိသတ်ကြီးတရားသူတရားမြတ်တွေရနိုင်မှာစိတ်ဓာတ်ဆွဲနေတ
ညညရုံးကဒီတရားတွေအမထုတ်လိုက်အောင်ဟောအဲ့ဒါတွေ့ပြီပူတယ်ဟာငါမဟုတ်တာတွေလောက်ခဲ့ပြီမဟုတ်တာလောက်ခဲ့တဲ့ဥစ္စာတွေကိုယ့်ရဲ့တိတ်ကဗောမဟုတ်တာလောက်တာတွေတွေ့ပြီးတော့ပူတာဟုတ်တာတွေမလောက်ခဲ့မိလို့တွေ့ပြီးပူတာအဲ့ဒါကိုကိုစားအဲ့ဒါဘာလို့ကိုစားတကယ်ပါလို့နိုင်ကျင်ခဲ့ကြတော့ကိုတကယ်ယူနိုင်ကျင်ကြရတယ်တကယ်ပါလို့တတိတာအမလီငါမမပါဘို့လား ငါအနိုင်ကျင့်ရတော့ငါအနိုင်ကျင့်ခဲ့တာเนาะအခုတော့ကိုကိုစားနေဖြစ်အနိုင်ကျင့်တဲ့ဓမ္မကြီးတွေပြောတာပါအနိုင်မကျင့်တဲ့ဓမ္မကြီးတွေမပြောပါဘူးဟုတ်လားเนาะတတိထားကြပေါ့ဗျာလူတွေဆိုတာအနိုင်ရတော့เนาะအနိုင်စားကြတာပေါ့ဒါတပါဝအဲ့တော့လုတ်တဲ့လုတ်တိုက်တဲ့အလုတ်တွေမလုတ်ခဲ့တဲ့အတွက်ကြောင့်လဲပူပန်းတာကိုကိုစားလုတ်တဲ့လုတ်တိုက်တဲ့အလုတ်တွေမလုတ်ခဲ့မိလို့မို့လို့ အမလီဒါဆော့ဆော့ကလောက်အောင်မလီလှူတာလဲအဲ့လိုပဲကိုလှူနိုင်တော့ကဘလူကိုဥစားတွေတာသမီးတွေလက်ထက်ရောက်တော့မှလက်ဖြတ်တော့တဲ့အချိန်မှာတော့မလားဆော့ဆော့တော့ဘလူကဲလို့ခါဒီလိုဒုက္ခရောက်တာဦးတွေ့ကိုစီမံပိုင်ခွင့်ရတော့ကတော့တောင်တွေးမြောက်တွေးနဲ့မလူခဲ့ဘူးအဲမလူနိုင်တဲ့အချိန်ကျမှသမီးရွှေမလီအဖေးကြီးလူချင်းလို့ပါတော့နည်းနည်းလောက်နည်းနည်းလောက် ဘာဖေရလဲအရင်လို့အစည်းအဝါကြီးအဆင်ပြေတာမဟုတ်ဘူးဖေရနောက်ဘာလို့တုံလုံးစာလဲချမ်းထားအသေးတယ်ဆိုတော့ဟိုကကန့်ွက်လိုက်ဒီကကန့်ွက်လိုက်เนาะအဲ့လိုကန့်ွက်လာတဲ့အချိန်ကျတော့ကွာဒါတွေကငါရှားထားတာမာလာသေးတာဒါတွေကဘယ်သူရှားထားတော့ငါရှားတာဒီစိတ်ရောငါရှားထားတာ ဒါပေမဲ့အခုလုံးလုံးမရတော့ဘူးလာတော့မှဥဒေဝင်တို့လာတော့မှအဲ့ကြလေကိုကိုစာဖြစ်တယ်အဲ့ဒါလည်းဘာလို့အဲ့လိုကိုကိုစာဖြစ်အဲ့ဒါကိုတရားရဲ့ယံသူပဲဒါမို့ကြောင့်ဒကာဓမ္မပေါ့တတော်ကောင်းတို့ကိုကိုစာလေကိုရဲ့တရားရဲ့အခုလုံနေတဲ့လုပ်ငန်းခွင့်ရဲ့ယံသူပဲတပါးပါရလားဒါမို့ကြောင့်ဒကာဓမ္မပေါ့တတော်ကောင်းတို့ဖာအန္တရာယ်ရှိတယ်ယံသူရှိတယ်နံပါတ်၁ဌိနယံသူနံပါတ်၂ဘာလို့
Leo, ai leo nè kumai do khu tai thi ya. Ba na lo yan tu ri o nai na la, yan tu a ko o nai na la. I do lai da, do lai da. Ke, namba ga kamisana niwarana. Namba ne ba lo? Kama goun ni bo ma pyan pi do ayu pyu ni ara kamisana niwarana. Vyabhara niwarana ga ma lou nai ne a yau ti ri chaung ja vyabhara phit ni de. Ara yan tu ba na myo do? 6 myo. No punya, so that I got home loo, and a home loo, home loo, ne, mohobi, okay, Namaso, eh? The Gadama Bandra Gondo, a yandu mu chow bath. No, a be yandu mu and lava, a drayan mu up and a bath. Chow bath, had a gomidry, a drayan duty. A yandu rego, a nine dima, the gomidry, a say that, so ah, dema, jala. I could yandu in a pepper nijada, voila. Yet in it, Yoni Jamal, Bululu Diaga, Yamale, Bululu Seda Swaga, Shimile, Hodamola, Tamoja, Yi Yandum, you, Nava, Yandum, you, Chauba, Adrian, you, Chauba, the Gamayu, the Gayu, Yogi, do, need I, Diame, Yandu, A Yandu, Chaubau, Jola, Nine Bama, Seda Swaga, Damab Shabare, no? A Aragon Yanni Jamabe, get A Yandu, Chaubaye, the Vodia Lady go, Neneli Chep Yome, no? Lolo Zero. Nama, Yandu Chaubane, Dine Yanabala, Naya, Deya Ato de Shima, Yandu Chaubai, Shini Rabala, Ludigua Villa. Number did Tina Yandu, Hayandu. A Yandu let in it, Timisa Vido, Deya Ato, Duyala, Duyala. Duyala, Yandu Manti Vido, Caguela, Yandu, Penny like the La. Penny like the Cauna. ไก่อะไรยันดูดิพญาสิงห์ก็ยันดูดิตะไก่รู้ยันดูดิจ้าล่ะมากอมมามีล่ะอีนัมเบอร์ที่ 3 ยันดูไอ้ยันดูเนี่ยมณีเนี่ยจ้าล่ะนัมเบอร์นี่ไม่ได้ยันดูนัมเบอร์นี่บ่ายันดู
Beda yadu. Nama tu Odisha yadu. Nama tu baru. Odisha. Tapi yang mana diwenye pialu ni biru. Ayah mana daya ni ni dua biru ni jalan. Oh ngai yang tu nere yang ni bala. Ngai yang tu nere yang ni bala. Baik. Pian pike jalan. Dua di pialu ni lah. Beni yang ni. Yang tu nere tu apa biru ni? Oh. Kau sa kau ye dega hari pian dua biru. Wah, di lalu dah nak jawab ni, nak jawab aku, ya, nak jawab aku, jala, fari, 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 nak jawab no, di lalu kan nak jawab itu sama siu, jala, nak jawab itu, nak jawab itu, cecung bi, wemu bi, ye jila, jala, ada dega, kekau no bi, cecung kan mabe naik jala, punya pihak je nado cecung bi wenja, oh gila nade kama iya lewe bi, aku mana lalu ni le, doa ibu seyu ne jang jang ne seyu, doa ibu, hana malah. Hey, tadi tu mili, amik lakon, no, seum dia. Widu dia ni widu hidadara, hidadara ni widu dia, di luar siapa? Udah bola, eh malah segan tuan ni ada, mahu la. Tuan malah tu lepas dia ni widu, udah bola. Bambu geraga ni hidadara, hidadara ni bambu geraga, doh boh. Jangan ada tu baru lupa, udah bola. Tegai ule, jizai cahai boh, ini kami punya bori ni anak dah bersih. Tapi lo ya bori ni ada, tegai ule lupa ni fia tu bida. Tegai ya le belau biar ni memang dia. Pungji tegai ya le dia mau kau dia biar mau kau. Elu ramah pi lau bau, baru mi pi ramah, no. Okay, ayah tu ya coba ya ada ni ada tu. Tu dia cima pemohon ramah. Okay, alu cincilu najah unsur.